လူတယောက်ချစ်လာတဲ့အခါကျောင်းလို့ဆိုရင်အရန်ကိုပါတိုင်းချစ်လိုက်တဲ့အခါနောက်ဆုံးတော့ကိုကိုပြန်တနာမိပါတယ်တကယ်ပါလေအဲ့ဒါကျောင်းတက်တွေ့ပါ